နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့မိုးမင်းသမီးလေးမင်းကိုတီလို့ခေါ်တဲ့ဆွဆွဆန်ရဲ့တယုံမှန်ကိုဖော်ထုတ်တဲ့အကြောင်းဖော်ပြပေးပါမယ်။မြန်မာပြည်တလွားမှာမိုးမင်းသမီးလေးဆွဆွဆန်ဆိုရင်တော့မသိသူမရှိသလောက်နာမည်ကြီးလာပါတယ်။မိုးရွာမဲ့အချိန်ကိုကွက်တိပြောနိုင်တာကြောင့်မင်းကိုတီလေးဆိုပြီးတော့တောင်သူလက်သမားဦးကြီးရဲ့အားကိုးယုံကြည်တာကိုရရှိနေသူလည်းဖြစ်ပါတယ်။ဒါပေမဲ့လည်းထူးခြားမှုတစ်ခုအနေနဲ့ဆွဆွဆန်ဟာသူမရဲ့ရုပ်အမှန်ကိုဘရော့မှာဖော်ပြလို့မရှိပါဘူး။အမေရိကန်နိုင်ငံရဲ့မိုးလေဝသဌာနမှလည်းပညာသင်ရင်အလုံးလုံးနေတဲ့အသက်20ကျော်အရွယ်အမျိုးသမီးလိုပဲသိထားကြပါရယ်ဆွဆွဆန်စတင်နာမည်ကြီးတာကစလို့သူမရဲ့ပုံတချို့တင်ခဲ့ပေမဲ့လည်းနောက်ပိုင်းမှာဖြတ်သွားခဲ့ပြီးတော့အခုတစ်ချိန်မှသာပုံပြန်တင်ခဲ့တာဖြစ်ပါရယ်တင်ထားတဲ့ပုံကတော့ခမ်းမကြီးထဲမှာအဝေးကရိုက်ထားတဲ့အတွက်ထင်ရှားပြတ်သားမှုမရှိပါဘူး online ပုံမှာလူတချို့ကတော့ဆွဆွဆန်အရင်ကတင်ထားတဲ့ပုံတွေဟာထိုင်းကျောင်းသူတအုပ်ရဲ့ပုံဖြစ်တဲ့ကြောင့်ဆွဆွဆန်ဆိုတာအမေရိကန်ရောက်ကျောင်းသူမဟုတ်ပဲနေပြည်တော်ကအသက်50ကျော်သင်္ဘောသားဟောင်းဖြစ်တဲ့ကြောင့်အသက်20ကျော်ဆိုပေမဲ့အသက်50တန်းတွေမှသာမှတ်မိနိုင်တဲ့စိုက်ထီးဆိုင်တခြင်းတွေကိုသိနေတဲ့အကြောင်းအမေရိကမှာနေတဲ့တခြားသူတွေဟာလိုက်တစ်ချိန်တော့လွှင့်ပေမဲ့ဆွဆွဆန်ကတော့လိုက်တစ်ခါမှမလွှင့်ဘူးတဲ့အကြောင်းဆွဆွဆန်ရဲ့အမေရိကန်ကအလုံစပွဲဆိုတာကကျောကောင်ကြီးနဲ့ပေါဖော်မီပလက်ပေါက်တွေကိုတုံထားလို့မြန်မာပြည်လို့ထင်ရတဲ့အကြောင်းလူတိုင်းကြည့်လို့ရတဲ့မိုးလေဝသအချက်လက်တွေကိုဝဲဖို့ပတ်စံခဏခဏအလှူခံနေတာဟာရိုးသားမှုမရှိနိုင်တဲ့အကြောင်းရုံးမပြပဲအလှူခံတာဟာလေစင်တစ်ခုသာဖြစ်နိုင်တဲ့အကြောင်းစသဖြင့်ရေးသားနေကြပါတယ်။အဆိုပါဆွဆွမှုတွေကိုခြေပါဖို့အတွက်မိုးမင်းသမီးလေးဆွဆွဆန်အနေနဲ့မိမိရဲ့ရုပ်အမှန်နဲ့လိုင်လွင်သင့်တယ်လို့မင်းကော့တီလေးရဲ့ပရိသတ်တွေကတောင်းဆိုနေကြပါတယ်။ဒါမှသာတန်တရားတွေပြပြီးတော့အမှန်ဘဝရောက်ကမိုးမင်းသမီးလေးကိုပို့ပြီးတော့ထောက်ပံ့နိုင်မယ်လို့ပြောဆိုနေကြတာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်လွန်ခဲ့တဲ့အနှစ်50လောက်ကတခြင်းတွေကိုအမြဲမှတ်မိနေတဲ့အသက်20ကျော်မိကလေးဆွဆွဆန်ရဲ့မိုးလေဝသဟော်ကိန်းတွေကတော့ထူးထူးခြားခြားနဲ့အမြဲမှန်နေအောင်မှာပါပဲ။ပုံကတော့အရင်ကဆွဆွဆန်အကောင်မှာတင်ခဲ့တဲ့ပုံနဲ့အခုတင်တဲ့ပုံနှိုင်းရှင်ဖော်ပြချက်တွေကိုဖော်ပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဒေါက်တာစောမြင့်မောင်ကျန်းမာရေးမကောက်လို့လွန်ငင်းခွင့်ပေးတယ်လို့သတင်းတွေထွက်ပေါ်နေတဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းဝန်ကြီးချုပ်ဟောင်းဒေါက်တာစောမြင့်မောင်ကျန်းမာရေးမကောက်တဲ့အတွက်လွန်ငင်းခွင့်ပေးလိုက်တယ်လို့အခုတစ်ပတ်အတွင်းမှာသတင်းတွေထွက်ပေါ်နေပါတယ်။လုံချိုရေးတပ်ဖွဲ့နဲ့နှိစက်တဲ့တိုင်ဝမ်ကတော့မနေ့ကသွေးရင်းအောက်ဆီဂျင်ထိုးကြတယ်။မနေ့ကနေ့လယ်လောက်ကပြည်သူ့စစ်ရုံး ICU မှာအောက်ဆီဂျင်နှခေါင်းပိုက်ပေးပြီးကုသတယ်။အသက်သိပ်မရှိနိုင်ဘူးထင်တယ်။အောက်ဆီဂျင်တက်မလာသေးဘူး။အကျဉ်းဦးစီးဌာနကတော့လွန်ငင်းပေးတယ်လို့ဆိုပါတယ်။နောက်ထပ်လုံချိုရေးတပ်ဖွဲ့နဲ့နှိစက်သူတို့ကတော့ဒီတစ်ပတ်ထဲမှာလွန်ငင်းပေးထားတယ်လို့လည်းသိရတယ်။ကျန်းမာရေးအခြေအနေကတော့မကောင်းဘူး။အခုတစ်ပတ်အတွင်းမှာဖြစ်သွားတာပါလို့ဆိုပါတယ်။ဒေါက်တာဆွန်မြင့်မောင်ရဲ့မိသားစုတိုင်ဝမ်ကိုဆက်သွယ်ရမှာတော့ဆက်သွယ်လို့မရသေးတဲ့အတွက်သတင်းအတည်ပြုဖို့ခက်ခဲနေတယ်လို့ဆိုပါတယ်။နောက်ထပ်အသေးစိတ်တရားသမျှကိုတော့ထပ်မံဖော်ပြပေးပါဦးမယ်။ဆက်လက်ပြီးတော့လဲမနက်နေ့သားညနေမိုးရွာဖြစ်လာနိုင်တဲ့နေရာတွေ6ရက်ဆယ်လာ2024ရဲ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။နေကြောင်းမိုးလေဝသဥယျာဖြူဟန်ကတော့ဒီနေ့မနက်8:53 မိနစ်အချိန်မှာကိုလိုထုတ်ပြန်ခဲ့ပါတယ်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမှာနေရာနှံ့ပြမိုးရွာသွားပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးအထက်ပိုင်းစကိုင်းတိုင်းဒေသကြီးအလယ်ပိုင်းနဲ့အောက်ပိုင်းချင်းပြည်နယ်မုတ်ပြည်နယ်နဲ့တရင်းတိုင်းတိုင်းဒေသတွေမှာနေရာစိတ်စိတ်မိုးရွာသွားပါမယ်။မကွေးတိုင်းဒေသကြီး၊အေရတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရခိုင်ပြည်နယ်တွေမှာနေရာကျကျမိုးရွာသွားပါမယ်။ကြာတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သည်တဲ့ဖြစ်ထွန်းပြီးတော့နေရာကွက်ကြားနောက်သာမိုးရွာသွားနိုင်တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့ဆယ်ရီဖောက်ချလိုက်တာကြောင့်မြစ်သားနယ်ကျောက်ဆယ်နယ်မှာရင်းနှီးမြှုပ်မှုပြန့်ပြနေတဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းကျောက်ဆယ်နယ်မြစ်သားမြို့နယ်တွေမှာရှိတဲ့ဆယ်ရီကနေရေတွေဖောက်ချတာကြောင့်ရေကြီးနှီးမြှုပ်မှုတွေပြန်လည်ဖြစ်ပွားနေတယ်လို့ဒေသခံတွေကဆိုပါရယ်။မိုးဆက်မပြတ်ရွာသွန်းတာကြောင့်ငပြောင်နဲ့ကင်တာဆယ်ရီကရေထိန်းသိမ်းနိုင်မှုမရှိတော့တဲ့အတွက်ရေဖောက်ချတာကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာလွတ်ဆောင်ခဲ့တာဖြစ်ပြီးတော့မြစ်သားမြို့နယ်နဲ့ကျောက်ဆယ်မြို့နယ်ကရက်ွက်တွေနဲ့ကြီးဝအများပြားရင်းနှီးမြှုပ်မှုပြန်လည်ဖြစ်ပွားနေတာဖြစ်ပါရယ်။မိုးကလည်းတအားရွာတယ်။ဆယ်ရီကလည်းရေဖောက်ချလိုက်တော့ချက်ချင်းပြန်တက်သွားတာလေအရင်နေရာတွေပဲပြန်ဖြစ်တာလို့မြစ်သားမြို့နယ်ဒေသခံတူကဆိုပါတယ်လက်တလောအချိန်တွေရတော့မြို့နယ်နှစ်ခုရှိတဲ့ကြီးဝပေါင်း30နီးပါးကရေကြီးနှိမ့်မြုပ်မှုနဲ့ပြန်လည်ကြုံတွေ့နေရပြီဒီထက်ကမှကြီးဝစစ်ကူတပ်မင်းတွေကတော့ရေဘေးကူညီမှုတွေမရရှိကြသေးဘူးလို့ရေဘေးကူညီနေသူတွေကဆိုပါတယ်ဒီနေ့မနက်ပိုင်းအထိရေကပြန်လည်ကျဆင်းသွားမှုမရှိသေးပဲအနောက်ပိုင်းနေရာတွေမှာရေအနက်6ပေထော်အထိရှိနေပြီးရေနှမြုပ်တာကြောင့်ရေခါနဲ့တောက်သုံးရင်ပြက်လက်မှုကိုဆူဆူရွာခံစားနေရတယ်လို့ဒေသခံတွေကဆိုပါတယ်မြစ်သားနယ်ကျောက်ဆယ်မြို့နယ်တွေဟာပြီးခဲ့တဲ့စက်တင်ဘာနှောင်းပိုင်းကစပြီးတော့ရေကြီးနှမြုပ်မှုတံကိုဆူဆူရွာခံနေရတာဖြစ်ပြီးတော့တချို့အတွင်ပိုင်းကြီးဝတွေကတော့ရေဘေးကူညီသူတွေတွားရောက်ဖို့မလွယ်ကူတာကြောင့်လက်ရှိချိန်ထိဒုက္ခရောက်နေကြဆဲဖြစ်တယ်လို့မြစ်သားမြို့နယ်ကရေဘေးကူညီသူတွေကဆိုပါတယ်ဆက်လက်ပြီးတော့ရေစကြိုမျိုးပေါ်မှာဓညအတိုက်ခံရပြီးကြက်သိန်း300ကိုဆုံးရှုံးတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးတိုင်းရေစကြိုမျိုးအမှတ်ရှိစိတ်တဒုက္ခ
တောင်ပိုင်းရှက်ကွက်ကနေတိန်ကိုမျက်နှာပုံစလူတစုကနေတဲ့ဝင်ပြီးတော့လက်နက်ကင်ဓာတ်ထောက်ပြီးတော့လက်နက်ထောက်ပြီးတော့ရွှေတဲ့ပစ္စည်းတွေကိုယူသွားတယ်လို့မျိုးကန်နေစီကသိရပါတယ်။ဒီမျက်နှာပုံစတဲ့အဖွဲ့ကတော့အောက်တိုဘာ5ရက်မနက်အစောပိုင်း3နာရီကမှာအမှတ်ရှင်စိတ်တသူကတောင်ပိုင်းရက်ကွက်မှာရှိတဲ့ဒေါ်တိုင်းရဲ့နေအိမ်ကိုဝင်ပြီးကြက်သိန်း300တန်ဖိုးရှိတဲ့ရွှေတွေကိုယူသွားတာလို့ဆိုပါတယ်။စိတ်တသူကရက်ကွက်ဒေါ်တိုင်းရဲ့နေအိမ်ကအကျယ်ကြီးပါမောင်မောင်ခွမ်းခွဲတွေနေကြတဲ့အိမ်က3ရင်ရှိတယ်။မျက်နှာပုံစထားတဲ့လူတစုကလက်နက်တွေထောက်ပြီးအမျိုးသမီးတွေအကုန်စုခိုင်းပြီးတော့ဆွဲချိုလက်ကောင်နှစ်ကပ်ကအစာချွတ်ယူသွားကြတာ။ရွှေတန်ဖိုးသိန်း300ကျော်ပါသွားတယ်လို့မျိုးကန်တို့ကဆိုပါတယ်။ဒေါ်တိုင်းရဲ့ channel မှာမိသားစုသုံးမိသားစုဝင်15ဦးနေထိုင်ကအခုလိုပစ္စည်းတောင်းနေတဲ့အချိန်မှာလဲမိသားစုဝင်တွေကိုလက်နက်တွေနဲ့ထောက်ထားပြီးတော့အော်ရင်တက်ပြစ်မယ်လို့ချင်းချောက်တာကြောင့်ဘယ်သူမှမအော်ဘဲညှဉ်းခံခဲ့ရတယ်လို့ဆိုပါတယ်မိသားစုဝင်တွေကမအော်ရင်ကြဘူးသူတို့ကလက်နက်တွေနဲ့ထောက်ထားကြတာအော်ရင်တခါရင်ပြစ်တတ်မှလို့လည်းပြောတယ်ဖမ်းဆီးသွားတာတော့လုံးဝမရှိဘူးတိုင်ရင်တက်ပြစ်မှလို့လည်းပြောသွားတယ်လို့မျိုးကန်တူကဆိုပါတယ်အစောပိုင်းမျက်နှာဖုံးဆွထားတဲ့သူတွေမှာစစ်စစ်ပေါင်း18ဦးဝင်ကျင်လောက်ပါပြီးတော့ဘယ်သူဘဝဆိုတာတော့ပြောရခက်တယ်လို့ဆိုပါတယ်အခုလိုဓမြအတိုက်ခံရတဲ့အိမ်ကတော့ရေကြုံမျိုးရဲ့စင်ကြီးဘုံရက်ကွက်မှာဖြစ်ပြီးတော့အဲ့ဒီနေရာအနီးကဘောလုံးကွဲမှာစစ်ကောင်စီတပ်နဲ့ပြူစောတိ6ဦးလောက်ကင်းမုံဝိလိကင်းပတ်လေးရှိတယ်လို့အထပ်ပါမြို့ကကဆိုပါတယ်။မိသားစုဝင်တွေကတော့နေအိမ်မှာမနေရတာကြောင့်တခြားနေရာကိုတင်းရှောင်ကြဖို့ပြင်နေကြတယ်လို့လည်းသိရတဲ့အကြောင်းတစ်ကောင်းကဆိုပါတယ်။စိတ်ဓာတ်သူကရက်ွက်မှာတော့နေအိမ်အေဂျင်900ကျော်နဲ့လူဦးရေ1000ကျော်ရှိပြီးတော့ရေကျုံမြို့ပေါ်ရုံပေါင်းစုံမှာတက်ဆွဲတဲ့စစ်ကောင်စီတပ်သားတွေကတော့လက်နက်ကြီးတွေနဲ့ပစ်တဲ့အတွက်ရက်ွက်အထဲကိုလည်းပဲကြားရောက်ပောက်ကွဲမှုတွေရှိတာကြောင့်ဒီရက်ွက်မှာရှိတဲ့အင်အားစု30လောက်နဲ့တခြားဒေသတွေကိုတင်းရှောင်နေကြတယ်လို့ထပ်ပါမြို့ကနေကဆိုပါတယ်ဆက်လက်ပြီးတော့အိန္ဒိယနိုင်ငံအနောက်တောင်မုတ်တုံလေးကတော့အိန္ဒိယနိုင်ငံအနောက်မြောက်ပိုင်းဒေသတွေကနေဆော့ခွာလာပြီးဖြစ်တယ်လို့မွေးလို့သားစုစုဆန်ကခန့်မှန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ထိုင်းနိုင်ငံမြောက်ပိုင်းမှာဆင်းနေရေဘေးဒုက္ခကြုံနေရတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မှာရေကြီးတာကြောင့်ဘေးမဲ့တော်ကဆင်းနေအပောင်းဝင်တရိတ်ဆန်တွေကိုကယ်တင်နိုင်ဖို့ရုန်းကန်နေရပါတယ်။ချင်းမိုင်မှာရေကြီးတာကြောင့်ဆင်ကောင်းရီတရာကျော်ဝက်တင်နဲ့တခြားတရိတ်ဆန်တွေကိုကယ်ဆယ်ဖို့ခတ်တယ်လို့ကြီးရအရာရှိတယောက်ကတောက်ကြနေပါဆိုပါတယ်။ဆင်ကောင်းရီ118ကောင်ကိုဘေးလွတ်ရာကိုရွှေ့ပြောင်းနိုင်ခဲ့ပြီးတော့9ကောင်ကျော်ကတော့ကူညီပေးဖို့လိုအပ်နေတယ်လို့ဆိုပါတယ်။လက်ရှိအချိန်မှာတော့တရိတ်ဆန်တွေကယ်တင်မှုတွေဆက်လက်လှုပ်ဆောင်နေတယ်လို့တောက်ကြနေကသတင်းတောက်တွေကိုတွင့်ကြည့်ကြပါဆိုပါတယ်။ဆင်ဟာထိုင်းနိုင်ငံရဲ့အမျိုးသားတရိတ်ဆန်ဖြစ်ပြီးတော့ကာကောင်းမှုတွေယူဆောင်ပေးနိုင်တဲ့သင်္ကေတတခုလို့လည်းဆိုပါတယ်။တချိန်တုန်းကထိုင်းနိုင်ငံရဲ့အလံမှာစင်မြူတော်ပုံထည့်သွင်းခဲ့မှုတာလည်းတွေ့ရပါတယ်။ရေကြီးတာကြောင့်ဝက်တွေနဲ့ကြွဲတွေလည်းရွာတွေမှာတောင်းတနေတယ်လို့ကဲဆဲလှုပ်နေတဲ့သဘာဝပတ်ဝန်းကျင်ချင်းမြတ်တို့သူအမျိုးသမီးတယောက်ကဆိုပါတယ်။ချင်းမိုင်ချင်းဆိုင်သဘာဝဥယျာဉ်တည်ထောင်သူရဲ့ဆိုရှယ်မီဒီယာမှာဖော်ပြတဲ့ဗီဒီယိုရတော့ရေကြီးတာကြောင့်ဆင်းနေအုံလိုက်ဘေးလွတ်ရာကိုပြေးနေတဲ့ပုံမြင်တွေ့ရပါတယ်။ဒီစင်အုပ်စုထဲမှာမျက်စိမမြင်တဲ့ဆင်နဲ့ပါဝင်ပြီးတော့နောက်ဆုံးကနေဖြင်းဖြင်းညင်ညင်ပြေးနေရတယ်လို့သူကရေးသားထားပါတယ်။အရှေ့တောင်အာရှနိုင်ငံတွေမှာရှိတဲ့မြောက်ပိုင်းဒေသတွေဟာအောက်ကကစပြီးတော့ရေကြီးမှုတွေဖြစ်ပွားပြီးတော့ဒေသကုန်အသေးဆုံးကထောင်ပေါင်းများစွာရှင်ပြောင်းခဲ့ရပါတယ်။ဆက်လက်ပြီးတော့ AR တိုင်းမှာသကောင်စင်ရင်မေးခွန်းလာမဖြစ်ရင်အေးအေးယူမယ်လို့ချိန်ချောက်တဲ့အကြောင်းဖော်ပြပေးပါမယ်။အရာတိုင်းမှာသကောင်စင်အတွက်မိခွန်းတွေကိုရက်ွက်နဲ့ကြည်ဝအုပ်ချုပ်ရေးမှုရုံးမှာလာပြရမှာဖြစ်ပြီးတော့မဖြစ်နိုင်ရင်ဖမ်းဆီးအရေးယူမယ်လို့ရက်ချေအုပ်ချုပ်မှုတွေကချင်းချောင်းနေတယ်လို့ဒေသခံတွေကသိရပါတယ်။လူဦးရေနဲ့အိမ်ချောင်းရသကောင်စင်ကိုအောက်တိုဘာ1ရက်ကနေ15ရက်ထိတပ်မကောက်ယူနေတာမှာလုံခြုံရေးအခြေအနေကြောင့်ဆိုပြီးတော့ဒေသခံအရက်သားတွေကိုရက်ွက်နဲ့ကြည်ဝအုပ်ချုပ်ရေးမှုတွေကမိခွန်းလာရောက်ဖြစ်ဆိုဖို့ဖိအားပေးခွင့်ပြုတာဖြစ်ပါတယ်။အရာတိုင်းဒေသခံတယောက်ကတော့ဘလို့အရေးယူမလဲတော့မသိဘူးအုပ်ချုပ်မှုတွေကချင်းချောက်ကြတာသကောင်စင်မိခွန်းလာပြေပေါ့ခဏလာပြေခိုင်းနေဘာဖြစ်သွားမှလဲပြောတာမလာရင်ဖမ်းမယ်အရေးယူမယ်ပေါ့တကယ်ကိုမလွယ်ဘူးစိုင်းမှုရိုင်မှုတွေကလာပြောတာလို့ဆိုပါတယ်။ AR တိုင်းနဲ့ကကြံကင်းဖို့လည်းမြိုင်ကျွန်ဘူကလေးဟင်းတရာရေကြီးငတန်းကြောင့်အတုံဆက်လွန်မြအောင်တနုပြူဟိုင်းကြီးကျွန်ငရုတ်ကောင်ချောင်းတာမအုပ်ပင်ပတ်တတော်ပသိန်းစတဲ့ဒေသတွေကရက်ွက်တွေနဲ့ကြီးအောင်အုပ်ချုပ်မှုတွေကသကောင်စင်မေးဖို့ဖြစ်ပေးဖို့အထက်ကဖိအားပေးလုပ်နေတာလို့သိရပါတယ်။ AR တိုင်းကတော့တခြားတိုင်းနဲ့ပြည်နယ်တွေရှင်တဲ့အခါမှာတင်းငင်အင်းချမ်းတဲ့ဒေသဖြစ်ပြီးတော့ဒေါ်လာရေးပူပေါင်းတက်တွေကသကောင်စင်ကောက်ယူတဲ့လုပ်ငန်းကိုနှောက်ယှက်ဖျက်ဆီးဖို့ကျဖိုင်ပြည်နယ်ကနေတဆင် ERI တိုင်းနယ်ကိုဝင်လာတဲ့ဆိုတဲ့သတင်းကြောင့်အခုလိုလုံနေတာလို့စစ်ကောင်စီနဲ့နှိစက်တွေကဆိုပါတယ်စစ်ကောင်စီတပ်နဲ့နှိစက်သူတယောက်ကတော့ PDF တင်ဝင်လာတဲ့ဆိုပြီးသတင်းရတော့အခုလိုလုံတာလို့သိရတယ်တချို့နေရာတွေကျတော့ရကြီးအုပ်ကြီးတွေကကို့သွားနေကိုရှောက်လုံနေတာတဲ့ပြောရရင်တော့ကြောက်လို့လုံတာပေါ့လို့ဆိုပါတယ်တင်ငင်တဲ့ဒေတာကိုမတင်ငင်အောင်လုပ်တာကစကားစပဲလို့ဆိုပါတယ်စစ်ကောင်စီဟာ ERI တိုင်းထဲကသူတွေအစင်ပြေတယ်လို့ယူဆရတဲ့နေရာတွေမှာတော့စစ်ကောင်စီတပ်ရဲမိသက်ပြည်သူစင်နဲ့ရဲဝတ်လက်နက်ကိုင်၄ယောက်ထပ်မင်းလုံချိုရေးရယူပြီးသကောင်စင်ကောက်နေတယ်လို့သိရပါတယ်ရက်ွက်နဲ့ကြည်ရအောင်ချုံမူတွေကအောက်တိုဘာ1ရက်ကနေ15ရက်အတွင်းသကောင်စင်မေးခွန်းဖြေပြီးဖို့နေနေမှာလူတယောက်ချင်းစီအနည်းဆုံးစောင့်နေပေးဖို့ပြီးခဲ့တဲ့စက်တင်ဘာနောက်ဆုံးပတ်ကအကြောင်းကြားခဲ့သေးတယ်လို့ဒေသခံတွေကဆိုပါတယ်